တန်မိုးနေတာကိုရွေးမလားတန်မိုးရှိတာကိုရွေးမလားဈေးနှုန်းနည်းနည်းတက်တာပဲရမှာပါအဲ့လိုမျိုးစိတ်ကူးနဲ့အရေးအသွေးမသေးကြတဲ့လျှက်စစ်ပစ္စည်းတွေကိုဝယ်ယူမိနေပြီလားတခါတလေမှာအဆန်အနှဲငယ်ချွေတာလိုက်မိတာကကျက်သိမ်းပေါင်းများစွာတန်မိုးရှိတဲ့သင့်အိမ်ကိုစတေးလိုက်ရတယ်လို့ချစ်သွားနိုင်ပါတယ်အသက်အန္တရာယ် life safety ရေအသွေးညံ့တဲ့ပလက်ခုံနဲ့ဝါကျိုးတွေဟာအပူလွန်ခွဲပြီးတော့မီးလောင်မှုကိုအချိန်မရွေးဖြစ်နိုင်ပါတယ်ပစ္စည်းများပျက်စီးမှု equipment protection search protector မပါတဲ့မီးပလက်ခုံတွေကြောင့်သင်ရဲ့တန်မိုးကြီးဖုန်းကွန်ပျူတာနဲ့ TV တွေမီးအားမမှန်တဲ့အခါလောင်သွားတတ်ပါတယ်ဒီရှေးကုန်ကြစရိတ် cost effective original ပစ္စည်းတို့ဟာအတုသုံးခုထက်ပိုခံပါတယ်ခဏခဏလဲလှယ်နေရတဲ့ဈေးကိုတက်ကြည့်ရင် original ဝယ်တာကပိုပြီးတော့တက်တာနိုင်ပါတယ်စိတ်အေးချမ်းမှု peace of mind ငါအရာမီးစနစ်ကစိတ်ချရတယ်လေဆိုတဲ့ခံစားချက်ကဘာနဲ့မှမလဲနိုင်တဲ့တန်မိုးတစ်ခုပါ MEW Engineering Group ရဲ့ဗီဒီကိုကျွန်တော်တို့စီမှာရောင်းချပေးနေတဲ့ပစ္စည်းမှန်သမျှဟာ original စစ်စစ်ဖြစ်ကြောင်းနဲ့အရေးအသွေးပိုင်းကိုအာမခံပါတယ်အိမ်တအိမ်ရဲ့လုံခြုံမှုဟာခလုတ်တစ်ခုပလက်တစ်ခုကနေစပါတယ်သင်အိမ်အတွက်လျှက်စစ်ပစ္စည်းကောင်းများလိုအပ်လာရင်တော့ MEW Engineering Group ကိုအခုပဲဆက်သွယ်လိုက်ပါ